မင်္ဂလာပါရှင်။22ရက်နေ့မှာ28ရက်နေ့ထိတနင်္ဂနွေသားသမီးချင်းမိတ်ဆွေရဲ့အလုပ်ကိုင်ကနေစတင်ပြီးတော့ဟောပြောပြပါပဲဖြစ်ပါတယ်ရှင်။တနင်္ဂနွေသားသမီးချင်းမိတ်ဆွေများ22ရက်နေ့မှာ28ရက်နေ့ထိတပတ်တာအလုပ်ကိုင်နဲ့ပတ်သက်ပြီးတော့အလုပ်ကိုင်ဒီဆင်ပြေမယ်ရွေချက်တီအကောင့်ထဲပေါ်စီမဲ့ထင်ပါပါတယ်ကြည့်ကဲသူတွေရဲ့ကုညီမဆောင်မှုတွေရရှိစေမယ်လို့တွေးရပါတယ်။တာမိုးကြီးတော့ပစ္စည်းများဝင်လာဖို့ရှိပါတယ်။မိမိအနေနဲ့ကိုကဒီပစ္စည်းတွေတခုကိုရည်မှန်းထားတယ်။အဲ့တော့အိမ်တော်၎င်း၊ကားတော်၎င်း၊ဒါမှမဟုတ်လေတိုက်ခန်းတော်၎င်း၊နောက်မြေခွက်တော်၎င်း၊တခြားသောဒီမိမိရည်ရွယ်ထားသောစက်ပစ္စည်းပိုင်းဆိုင်ရာဒီတိတိလေးတွေကအစားတာမိုးကြီးရဲ့ပစ္စည်းတွေတပတ်တာမှမိမိရည်ရွယ်ထားသည့်အတိုင်းကိုဝင်လာစေမယ်လို့တွေးရပါတယ်။မိတ်ဆွေပေါင်းသင်းနဲ့ပတ်သက်ပြီးတော့အကူအညီကောင်းရမယ်။ဒို့ပေမဲ့အရန်ကံရောရုံးချင်မှုမရှိဘူး။ဘာလို့လဲဆိုတော့ကိုကို၌ကလည်းပဲသူတစ်ပါးကိုအကူအညီပေးရတဲ့အခါမှာရှေ့တဝကနောက်ဆဝကခက်ခဲစီတဲ့အကြောင်းတရားလေးတွေကိုပေါ်လွင်ပြီးတော့မှဒါအကူအညီပေးရမယ့်အနေအထားလေးတခုတွေ့ရတာပေါ့နော်။ဒီလိုပဲကိုကလည်းအကူအညီပြန်ရတော့မယ်ဆိုရင်ဒီလိုအကြောင်းတရားလေးတွေနဲ့စိတ်စနှိုးစနောက်လေးနဲ့ဖြစ်မှဖြစ်ပါမလား၊ရမှရပါမလားဆိုတဲ့အဲ့လိုစိတ်ကလေးတွေနဲ့ဒါရသွားရာမျိုးလေးကိုတွေ့ရတာပေါ့နော်။အထူးသဖြင့်မိတ်ဆွေအပေါင်းအသင်းဆိုရင်တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေကိုဗုဒ္ဓဟူးသားသမီးများကအကူအညီကောင်းထောက်ပံ့ကောင်းပေးလာမယ်လို့လည်းတွေ့ရပါတယ်။နောက်တစ်ခုကကြတော့တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာမှာမိမိအနေနဲ့အရေးကြီးကိစ္စတွေပြောဆိုတဲ့အခါ၊သွားရောက်တဲ့အခါ၊နောက်ပြီးတော့လုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ပြောရေးဆိုရာကိစ္စတွေမှာအကျိုးပေးတဲ့အရာဆိုရင်ပန်းရောင်လေးကိုစောင့်သွားပါ။အဲ့တော့တချို့ဆိုရင်အင်ကြီးပေါ့နော်။မိန်းကလေးဆိုရင်တော့ဒါအင်ကြီးကအဆင်ပြေတယ်။ယောက်ျားလေးဆိုရင်တော့ပန်းရောင်ကအခြားသောပစ္စည်းလေးတစ်ခုခုကိုစောင့်သွားခြင်းဖြင့်လည်းအဆင်ပြေပါလိမ့်မယ်။အင်နဲ့ပတ်သက်ပြီးတော့အင်ကိစ္စလေးတွေရည်ရွယ်ထားတဲ့အချိန်အဆင်ပြေမယ်။မမျော်လင့်ဘဲနဲ့အင်ကိုကြောက်ပြုတ်ပြီးတော့လက်လာပါပွင့်မယ်ဆိုတဲ့အရာလေးတွေ့ရပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ရဝိမာရှိနေတဲ့ဆွေမျိုးသားချင်းတွေပြပမာရှိနေတဲ့ဆွေမျိုးသားချင်းတွေစီကအကူအညီကောင်းနေအထောက်ပံ့ကောင်းနေအကူအညီမှုလေးတွေဒါမျိုးတွေများစွာရရှိစေမယ်လို့တွေးရတယ်နော်။ရန်အန်ဒီရဲ့အတိုက်အခိုက်ရှိပါတယ်။အဲ့တော့ဘေးဥပအန်ဒီရဲ့လေးတွေသတိထားပြီးပါ။အဲ့တော့ရန်အတိုက်အခိုက်ဆိုတဲ့နေရာမှာမိမိကိုချစ်သူတွေခင်သူတွေကအစမိမိအပေါ်မှာမနာလိုမုန်းတိမှုတွေဖြစ်သွားတာမခေါ်နိုင်မပြောနိုင်တွေဖြစ်သွားတာဒီလိုမျိုးလေးလေကြုံရတတ်ပါတယ်။အခြေအနေနဲ့ပတ်သက်ပြီးတော့မျက်နှာအရန်ပွင့်မေလူကြီးလူငယ်ပေါ့မေမိမိကအချစ်သူရှိနေပါလေရဲ့နေအခြားသူတွေရဲ့စိတ်ဝင်စားခြင်းကိုလေခံရတတ်တယ်ဒါကြောင့်မို့လို့အခြေအနေမှာမညီမသက်လေးတွေဖြစ်တတ်တယ်ဒါကတော့မိမိကိုယ်တိုင်ထိန်းသိမ်းရမှာပေါ့နော်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးကံကောင်းပါတယ်သားသမီးတွေနဲ့ပတ်သက်ပြီးတော့အကြံဉာဏ်ကောင်းလေးတွေသားသမီးတွေကြီးကနေမင်္ဂလာတည်ခြင်းလေးတွေသားသမီးတွေကြီးကနေအစဉ်ပြေစီတဲ့စကားလက်ဆောင်လေးတွေဒါမျိုးလေးတွေရရှိစီပါပဲတွေ့ရပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကတော့အေးပတ်တာပေါ့နော်အဲ့တော့အေးပတ်တာကိုသတိထားပါအဲ့တော့ရည်ချူးစင်ချင်မှာအော်ဒါလေးကိုသတိထားလိုက်တယ်ဆိုရင်တော့ရပါတယ်အေးချမ်းမှုငြိမ်းချမ်းမှုကြည့်လိုက်တဲ့အခါနမိတ်မှာတော့အေးချမ်းမှုငြိမ်းချမ်းမှုမရှိသေးဘူးဒို့ပေမဲ့ကိုကိုနိုင်ကအရာရာမှာအလုံးစုံဘာလေးပဲဖြစ်ဖြစ်ငါအဆင်ပြေတော့မှာပဲငါဒီဥစ္စာလေးကိုဒီတစ်ပတ်တာမှာကျမပြောထားတဲ့အရာလေးတွေမှာအလုပ်ကံအဆင်ပြေမယ်လို့ပြောထားတာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုယုံကြည်ကြည်လုပ်လိုက်ပြီဘယ်အရာလေးမဆိုဒီအလုပ်ကငါမဆိုင်မထွက်ဘဲနဲ့လုပ်လိုက်ပြီဆိုတော့ဒီလိုစိတ်ဆန္ဒလေးရှိတယ်ဆိုရင်နှောင့်နှေးစေတဲ့အရာလေးတွေမှန်သမျှပြည်လည်သွားမယ်လို့တွေ့ရတယ်နော်ကံနဲ့ပတ်သက်ပြီးတော့ကံအားနည်းတယ်ဒို့ပင်ပဲထီထိုးကံဆန်းခြင်းနဲ့ဆိုရင်တော့ရှစ်တလုံးထီထိုးကံဆန်းလို့ရပါတယ်လည်းနောက်ပိုင်းပတ်သက်ပြီးတော့ပွင့်လန်းလာမယ်ရှင်လန်းလာမယ်ဒါပေမဲ့ကံထက်ရတာနဲ့ဆိုင်ရင်မိမိရဲ့ခွန်အားမိမိရဲ့ဉာဏ်အားနဲ့လုတ်ကြိုင်တဲ့အရာလေးတွေဟာပို့ပြီးတော့မှဝင်ဝေတိုးစီမယ်လို့တွေ့ရတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိကိစ္စမဟုတ်ပဲနဲ့ခြားသူတွေကိစ္စရဲ့တည်နေမိမိဒီအမြဲတမ်းပူပန်နေရတယ်မိမိဒီအရာရောလိုက်ပြီးတော့စိုးရိမ်နေရမယ်ဒီလိုအကြောင်းတရားလေးတွေ့ရတယ်။ဒီတော့ကံထောက်ပံ့ဖြစ်စေဖို့အတွက်တနင်္ဂနွေသားသမီးချင်းမိတ်ဆွေအတွက်ကြေညာလေးပေးပါမယ်တနင်္ဂနွေသားသမီးချင်းမိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုမှာကံအားတွေအလွန်ကောင်းစီဖို့အတွက်မိမိဒီအင်္ဂါဘုရားမှာဒိန်းချင်းနှစ်ခွက်ဘုရားမှာဆက်ကလူတန်းချင်းဖြင့်တစ်ပတ်တာကံစာတာအလွန်ကံကောင်းပြီးတော့လက်လာပက္ခာကြီးပေါ်များစီမှာပဲဖြစ်ပါလိမ့်ရှင်မင်္ဂလာပါရှင်22ရက်နေ့မှာ28ရက်နေ့ဒီတနင်္ဂနွေသားသမီးချင်းမိတ်ဆွေရဲ့အလုပ်ကိန်းကနေစတင်ဟောပြောပေးမှာပဲဖြစ်ပါလိမ့်ရှင်
တနေ့မှာသာသမီချင်းမိတ်ဆွေများဒီတစ်ပတ်ဒီတစ်ပတ်တာမှာအလုံးတစ်ပတ်သက်ပြီးတော့မိမိအနေနဲ့ကိုလုံးချင်တဲ့အရာလေးတွေအစီအမေးနောက်ထပ်လူကြီးကြီးကလည်းကိုကြီးကောင်းပေးမိရောင်းဝယ်တဲ့ပတ်သက်ပြီးတော့လေရောင်းပန်းဝယ်ပန်းလေးပွန်လန်းစီမိတို့တွေ့ရပါတယ်။တမိုးကြီးတို့ပြည်စီများဝင်လာလို့ရှိပါတယ်။ မိစေပေါင်းတဲ့ပတ်သက်ရင်လူယုံဒုက္ခပိတတ်တဲ့မိမိကိုနောက်ချိုးထားတဲ့သူဆိုတဲ့စကားပေါ်လေးတိုင်းမိလူယုံကကိုယုံကြည်ရတဲ့လူဟာကိုဒုက္ခပိတာမျိုးနောက်မိစေပါလေအတိုက်ခိုက်တည်ရှိတာမျိုးအဲ့တော့ဒါလေးကိုသတိထားပေးရတယ်နော်။အင်းကိစ္စနဲ့ပတ်သက်ရင်တော့အစဉ်ပြေမိမိနေနဲ့ရေးကြီးကိစ္စကြီးစကားပြောရတော့မေးဆူရတော့မေးသွားရတော့မေးနားရတော့မေးဆိုရင်တော့အနီးရောင်လေးကိုစောင့်သွားခြင်းဖြင့်အယောင်က
ာဖြစ်သည်တင်းငါသာသမီးချင်းမိတ်ဆွေသည်မိမိကိုကူညီအထောက်ပံ့ပေးမည်သူသည်ဇာတာမိသားသမီးအကူအညီကောင်းပေးပါလိမ့်မယ်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရရှိစေမယ်အဲ့တော့မိမိရတော့မဟုတ်ဘူးမိမိရဲ့ဆွေမျိုးသားချင်းနဲ့မှာရဝေးခီးသွားမယ်သူဆိုရင်လည်းပဲခီးကြီးနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်ဆိုတဲ့သတင်းလေးကြားရတတ်တယ်ရန်တိုက်ခိုက်ရှိပါတယ်တတိထားပါမိမိကိုမနာလိုတဲ့သူတွေမိမိကိုပြိုင်နေသူတွေဒါလေးတွေရှိနေတယ်ဒါအောင်တတိထားမယ်နော်အချီးအီးနဲ့ပတ်သက်ပြီးတော့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာအထင်မြင်လွဲပါးစရာလေးဖြစ်တတ်တယ်အဲ့တော့မိမိချစ်သူဟာမိမိအပေါ်မှာတန်တရားတွေရမ်းများတတ်တယ်ဒါမှမဟုတ်ရင်လည်းမိမိဟာချစ်သူအပေါ်မှာတန်တရားကြီးနေတာမျိုးလည်းဖြစ်တတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ဘက်ရဲ့ကျမ်းမာရေးကြောင့်စိတ်ညစ်စရာလေးကြုံရလိမ့်မယ်အေးချမ်းမှုငြိမ်းချမ်းမှုတွေရောက်ရှိလာမဲ့တပတ်တာလူလေးတွေရတယ်။ဘာလေးပဲလုံလို့ကိုလုံးဝမဲ့ကိစ္စလေးတွေမှာနှောင့်နှေးခြင်းမရှိဘဲနဲ့ကိုဟာလေးပဲမဆိုင်မထွာဘဲနဲ့ကိုလုံးရမဲ့ကိစ္စတွေကိုတည်တည်ချာချာလေးနဲ့ပြင်းပြင်းဆန်ဆန်နဲ့အကောင့်ထဲပေါ်နိုင်မယ်ဆိုရင်အကျိုးမြတ်များစွာရရှိစေမယ်လို့တွေးရတယ်။ကံနဲ့ပတ်သက်ပြီးတော့ကံအားနေတယ်၊သို့ပေမဲ့ထီထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့ဆိုရင်တော့6တလုံးထီထိုးကန်ဆန်းလို့ရတယ်။လလာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာမယ်ပွင့်လန်းလာမယ်တခါတလေပါမိမိအနေနဲ့ကိုဆုံးဖြတ်ချက်ချခတ်တဲ့ကိစ္စရမှာကြီးကဲသူတယောက်ယောက်နဲ့အကူအညီတောင်းခံလိုက်မယ်ကြီးကဲသူတွေရဲ့ဆုံးဖြတ်ချက်ကိုနားခံလိုက်မယ်ဆိုရင်တော့ပို့ပြီးတော့မှမိမိလုပ်ချင်တဲ့အရာကိုအကောင့်ထဲပေါ်သွားလိမ့်မယ်နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုကြည့်လိုက်တဲ့အခါမှာအခြားသောဆွေရဲ့ပူပန်မှုမျိုးမတွေ့ရဘဲနဲ့မိမိကိုအပြိုင်ဆိုင်အတိုက်ခိုက်တွေကြားရရနေမိမိသည်အောင်မြင်သွားမယ်ထွန်းဖောက်သွားမယ်ဒါလေးကိုတွေ့ရတယ်နော်တရင်လာသားသမီးချင်းမိတ်ဆွေတွေကံတော့ပဲဖြစ်စီတဲ့ရည်ရာကောင်းလေးဆင်မပေးချင်ပါတယ်။ဒီကသာသမီချီလေးဆွေများပြုလို့ဆောင်ရမယ့်ရည်ရာကမိမိနေအိမ်ကဖျားမှာတောက်တော်ရင်ငါးခွက်စက္ကန့်လူတိုင်းချင်းပြင်မိမိခက်ခဲနေတဲ့တပတ်တာပြည်ရဲ့တောင်းပါပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။22ရက်နေ့မှာ28ရက်နေ့ထိအိမ်ကသာသမီချီလေးဆွေအတွက်ကိုလုပ်ကံရနေစတင်ဟောပြောပြပါပဲဖြစ်ပါတယ်။အင်္ဂါသားသမီးချင်းမိတ်ဆွေအလုံးနဲ့ပတ်သက်ပြီးတော့စိတ်ညစ်စရာစိတ်ရှုပ်စရာမိုးကျစရာလေးကြုံရမှာပဲဖြစ်ပါတယ်ဒီတစ်ပတ်တာမှာအရန်မောပန်းနေတဲ့တစ်ပတ်တာလို့တွေ့ရပါတယ်တန်မိုးကြီးသောပစ္စည်းများဝင်လာခွင့်ရှိပါတယ်မိမိအနေနဲ့မမျော်လင့်ဘဲနဲ့တန်မိုးကြီးရဲ့အရာတွေဝင်လာပြီလို့တွေ့ရတယ်မမျော်လင့်ဘဲနဲ့ကံအားကောင်းပြီးတော့ငွေကန်တွေပွင့်လန်းစေမယ်လို့လည်းတွေ့ရတယ်မိတ်ဆွေပေါင်းထင်းနဲ့ပတ်သက်ပြီးတော့အကူအညီထောက်ပံ့ကောင်းတွေရရှိစေမှာပဲဖြစ်ပါတယ်အထူးသဖြင့်အင်္ဂါသားသမီးမိတ်ဆွေတွေကိုတောက်ချာသားသမီးအကူကြီးတောက်ပံကောင်းပေးလာမှာပဲဖြစ်ပါတယ်။နောက်တစ်ခုကအင်္ဂါသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာမှာမိမိအနေနဲ့ပြောရေးဆိုခွင့်ရှိတဲ့အခါမှာအရေးကြီးကိစ္စကြီးတွားရောက်တဲ့အခါမှာလူကြီးပိုင်းအနေနဲ့တွေ့တဲ့အခါမှာအပြာလူရောင်လေးကိုဆောင်သွားခြင်းဖြင့်မိမိပြောဆိုမှုကိစ္စလေးတွေအောင်မြင်စေမှာပဲဖြစ်တယ်နော်။အိမ်နဲ့ပတ်သက်ပြီးတော့အကြီးကဲညဉ့်ညံတာခံရတဲ့တည်းအကြီးကဲနဲ့ကိုယ်နဲ့ကြားထဲမှာလည်းအဆင်မပြေမှုလေးကြုံရတတ်ပါတယ်။စီဗျူသားချင်းနဲ့ပတ်သက်ရင်တော့ရန်စကားတွေကြားတတ်တယ်အတိုက်ခိုက်စကားတွေကြားတတ်ပါတယ်ရန်အန်ဒီယေကိုကြည့်လိုက်တဲ့အခါမှာအင်္ဂါသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာကာလတစ်ခုမှာစိတ်ရှုပ်စရာတွေနဲ့အမြဲတမ်းကြုံတွေ့ရတတ်တယ်ဘာကြောင့်လဲဆိုတော့သူတို့ဘာမမြူလာပြီးအာယုံနောက်ဆရာတွေလက်စကားနဲ့တော့၎င်းအမူအရာနဲ့တော့၎င်းဒီလိုတော့ပြန်မလို့ရကြအောင်လို့စိတ်ညစ်စရာတွေကြုံရတတ်ပါတယ်အချီးအီးနဲ့ပတ်သက်ပြီးတော့အချီးအီးမှညီနေပါလိမ့်မယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ကြီးမှဘာမှမဟုတ်တဲ့အကြောင်းအရာလေးကိုအကြောင်းပြုပြီးတော့မှစကားများရတာ၊ရံများရတာ၊နောက်ဆုံးအပြည့်အပြည့်နဲ့နှာခေါင်းသီးထွက်ဆိုတဲ့စကားလေးအတိုင်းပဲဒီလိုလေးတွေအိမ်တော်ကြီးမသားများဖြစ်တတ်ပါရဲ့။ကျမကြီးနဲ့ပတ်သက်ရင်တော့မြူးဆိုင်ပါအဓိကတော့ခါနာမယ်ခါကြိုက်မယ်ဒီဝေဒနာလေးခံစားရတတ်တယ်။အေးချမ်းမှုငြိမ်းချမ်းမှုရောက်ရှိလာမယ့်တပတ်တာလို့တွေ့ရပါတယ်။မိမိအနေနဲ့ဒီတပတ်တာမှာဘလို့ခက်ခဲမျိုးပဲကြုံကြုံမိမိဒီအေးချမ်းလာမယ့်နမိတ်လေးရရှိစီတဲ့နောက်ကံအားကောင်းစီတဲ့အတွက်ကြောင့်မလို့ကံပွင့်စီတဲ့အတွက်ကြောင့်ငွေကံလေးတွေငွေချာရလွယ်ကူစီတယ်လို့လည်းတွေ့ရတယ်နော်။ထီတိုးကံဆန်းခဲ့ပြီဆိုရင်တော့ကိုယ်တစ်လုံးထီတိုးကံဆန်းလို့ရပါတယ်။
แล้วเราพักกันในปัตตาบีโอจีกันเดียกมาเวลาตอนวิจิตรวิวิเลทมาแบบเย็นเย็นเด็กไปกูเปลี่ยนวิโยมากูว่าเปลี่ยนปีอะไรมิวรีเลทุยามาเลยอารมณ์ในปัตตาบีโอปูกันเสียอีช่วงวิจิตรเดียกมาช้าตัวสุ่ยปูกันมุมยูโลว่ามาดูยามันเนี่ยชุดตุเคลุรีปอลามีแล้วตัววิจิตรตุรียามยานามีถ้าจะมุลกัวอายุน้องว่าไม่ใช่ช่วงว่าไม่ที่ดูรีดูยานามโนที่เราอิงอาตาดมิชิมิสุ่ยด้วยแกนท้องไปพิสิเดียริยากรุณิสยามาปีจิมาเลย อิงอาตาดมิชิมิสุ่ยพิโรสองยามเอเยียกามิมิเย่มิมิบังเวทโอเร่เอเวอซาลีเดกูแต่ช้าตัวกูเวงหาเป็นแกนเชพีมิมิแค่แค่นี้เดทไปดับยี่เลตวันไปดูดูยาวาเรชินลิงลาวาเชนเนสันเนียริมาเนสันเชียนิติปงเดกูตาตาดมิชิมิสุ่ยลูกเก่งงานิสาเดียวพิโอปีมาเว็บชิบาเรชินปงเดกูตาตาดมิชิมิสุ่ยลูกเก่งยังเวปอลันซีเมทเวต้าดูดูยาวาเร แต่มุจิโตปิสิเวลาบุชิบาลีมันมีอดีตเวนิกูใช้ใช้แบบยังเวลาเราอยู่ที่ยาวามีไม่สวยแก่กองมาดีกูยิ่งชอบแบบกองนี้ยาชิสิมาแบบชิบาลีไอ้รอชูปีเดียวส่วนน้อยสิ่งที่ยังเหลือสองตัวว่าไปดูกิสับอยู่แบบเปียวเปียวไม่มีดีเนี่ยสิ่งที่มาแบบชิบาลีไอ้รอไม่มีกูยิ่งเป็นเมย์นี่เนี่ยฮะปุโรหิตทำมิชิมิสวีดีสิ่งที่ทำมิดีเอ็กูยิ่งชอบแบบกองนี้ยาชิสิมาแบบชิบาลี เอกิสานเนี่ยปัตตาบีโร่ยังเรื่องเลี้ยงวัวบีที่เอพยองเลี้ยงฮะมิมิดีเนี่ยก้าวโตยังเลี้ยงเชื้อเลี้ยงตัวยาวารีเอียจีเกลิวเลเวมิมิจีเวท่าที่อาจารย์ปีแกนายเจนเท่าแปมปีนายเจนการีเลตัวยาวารีสวยผิวตาเจเนี่ยปัตตาบีโร่กูยี่ก้าวเลี้ยงวัวชิบารีนับกูว่าจ้าโร่มิมิดีเนี่ยขยี้ตัวเบสเวเลเวที่ขยี้ลีมาอันนี้เกเนี่ยปีเกเนี่ยตัวอะไรค่ะมามิมิดูยังขยี้รู้ใช้ใช้มิมิยาวชิสิมาเว็บไป เช่นอันนี้ลูกว่าลูกว่าไม่ใช่บ้าไม่ใช่ไม่มีดีเช่นอันนี้กิจเนี่ยเป็นชุดตุ้งเข็นตุ้งรีพร้อมยาลามิจะไปด่าดูดูยาวารีที่อีกเนี่ยปัตตาบีโร่ไม่มีชุดตุ้งอพมาเสียใจไม่จ้าละลูกไม่จ้าละทางนี้พิจารณาเองเราอีเนี่ยปัตตาเองเนาะเองเราไปยี่จะมาอีเจ้าสิ่งที่เสียงเสียชื่อเสียจังหวะมาไม่ปุ๊ดูดาวที่ไม่ใช่ไม่ใช่จะมาอีโยกาอุดรนาข้างซ้ายไม่ยาลิตุเรียกมา เฮียกูปูบิคิวเซียเลสโรทูรียองกันจีนฉันเอาตีไก่เคจีนจะตาลีดียองกันจีนตาลีพิจารณาเลยอีเจ้ามุ่ยเจ้ามุ่ยเอาชิลามีมิมิอันนี้เนี่ยกูกูในการรออีเจ้าเนี่ยชิบิมิกูว่าน้องแสนเจเนียร์ยาลีโรจุยาวารีแกเนี่ยปัตตาบิโรแกอ่างก้าวมารีที่ดูเจเนียร์แกแสนเจเนียร์สวยเนาะต้องยาตะลงที่ดูแกแสนุยาวารี อันนี้ปัตตาบีโร่ปูเป็นสิ่งที่ชงกบิจิได้เดียค่ะไม่มีอันนี้เนี่ยกูว่ามันมีอะไรทาร์เรียลีตะคุบอ่ะเนาะแล้วไก่ไม่พิเพี้ยวุ้ยจีไม่พิเพี้ยดูมุ้ยกิ้งสาวไม่พิเพี้ยพี่อะไรเดียร์ยาลีตะคุบฮะไม่มีเจ้าเส้นปีตัวสิ่งเจ้ายาลีตะคุบปอดตัวมีดีด้วยเจ้ามูลูไม่มีกูเลยจะพักจะชาลุยาลีไม่ใช่บางเทียนยาลีน้องกูเนี่ยไม่ตีเรตุเรียลีไปดอกลีซ่าเจนชิคเคนเจนชงจีเจนทำอยู่ลียาชิสิมาไปพิบารี ปุ๊ดูตาดมิชิมิสุยด้วยแกนท้องแฟนพิเศษเยียร์ยาเกาหลีเสียมาปีจิมาเร่ปุ๊ดูตาดมิชิมิสุยเนี่ยไม่มีดีอิงอาพยามาติดตีตรงมิวสแกนดูแลเชียนพีไม่มีแค่แค่นี้เด็ดเด็ดตาปีเนี่ยตัวมิวดูดูยาวาเรชินมิงลาวาเชนนั่นแสดงเยียร์บ้านนั่นแสดงเชียร์ดีที่จะทำให้ตาดมิชิมิสุยเอ๋ลูกไก่งานนี้แสดงหอบโยบีมาเว็บเชียร์บาเรชิน จะทำให้ตาตาบีชิมิสุยมีอารมณ์ในปัตตาบีโร่ไม่มีเลือดใดเพี้ยบโยนใดเพี้ยสวยจะไปดาวดุยาวารีแต่มุจิโตปิสิทวดจะไปไม่สวยบางทีในปัตตาบีโร่ไม่มีปมมายุ่งยันนับยี่เดือนวิบานาได้ใครดาดามยุลิแค่จะไปเองในปัตตาบีโร่เสียชื่อเสียลีจะว่ามาเป็นเชื่อไปเสียมิวตาจีในปัตตาบีโร่ไม่มีอาภูหันเลยเจ้าอย่าลีดุยาวารี เช่นได้เคยชิบารีไม่มีปมมาไม่น่ารู้จริงไม่มีอยู่ได้เคยจริงไม่มีอยู่ดูข้าเป็นจริงตาลีดูยาวารีผิวใสปานอ๋อชีอีเนี่ยปัตตาบีโรมยันหน้ายันป่วยดีไหมจะไปดาวะไอ้น้องอีเนี่ยปัตตาบีโรอีเช่นตายันสิไม่จะไปดาวะไปชิบารีเจ้ามาอีเนี่ยปัตตาอีน้องสู้ชู้ลงความชิวทำไปไหมสิท้องลูกกูจีสุดเลยสกาลีได้ไหมสิยันมุ่งเจริญอะไรค่ะมากูขนาดกูว่าเลยไหมเป็นแม่นวลยาทำอยู่เพื่อจะไป อีเจ้ามุ่ยเจ้ามุ่ยเอาชีลาวาลีเมย์เปล่าเป็ดแค่แค่ดีบาซีไม่มีประการดีพี่รอเอาโยมมาเปียเพนีกูลุกชีเลกิสาลีกูใช้ใช้เมียเมียลูกตัวเมย์สวยปูพี่รอเอาเนื้อมาเลยเมย์แกเนี่ยปัตตาพี่รอน้องแกอ่างก้าวมาเลยที่ทูชีเลกันแสนชีเนสวยที่จะลงที่ทูกันแสนลุยาวาลีและลาบการีช่วยนั้นลาเมย์ป่วยนั้นลาเมย์จะไปดาลุยาวาลี
အောင်နဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာသူများကိစ္စတွေကြားမဝင်ပါနဲ့ဒါဆိုရင်တော့အဆင်ပြေတော့ပါလိမ့်မယ်ဒီတော့ကြာတာပြေးတာသမီးချင်းမိတ်ဆွေတွေကံထောက်ပံ့ဖြစ်စီတွေရေရာကောင်းကြီးပြင်ပါတယ်ကြာတာပြေးတာသမီးချင်းမိတ်ဆွေပြုလုပ်ဆောင်ရမယ့်ကြေရာကကိုဝင်ဆောင်တဲ့ပြီးခင်ကိုမိမိချိန်နှစ်တရာလှူဒန်းခြင်းဖြင့်ခက်ခဲနေတဲ့တပတ်တာပြည်ရသွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်22ရက်နေ့မှာ28ရက်နေ့ထိတောက်ကြာသားသမီးချင်းမိတ်ဆွေရဲ့အလုပ်ကိုင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်တောက်ကြာသားသမီးချင်းမိတ်ဆွေအလုပ်နဲ့ပတ်သက်ပြီးတော့အတိုက်အခိုက်အများကြီးတွေသတိနဲ့အမြဲတမ်းအလုပ်လုပ်ပါနော်တဝူးကြီးတဲ့ပစ္စည်းတွေထွက်တတ်ပါတယ်ပျောက်တတ်ပါတယ်သတိထားပါမိတ်ဆွေပေါင်းတဲ့ပတ်သက်ပြီးတော့အမြဲတမ်းညူညင်ခံရတာမျိုးကြုံရတတ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ရအကြီးကဲတွေကမိမိကိုအပြစ်တင်ခြင်းဝေဖန်ခြင်းဒါမျိုးတွေလည်းရှိပါသေးတယ်။ဆွေပြူသားချင်းနဲ့ပတ်သက်ရင်တော့အမြဲတမ်းထောက်ပံ့ပေးနေတာအမြဲတမ်းကူညီပေးနေတာစိတ်ခွန်အားပေးတာဒါမျိုးတွေရှိပါသေးတယ်။ရန်အနီဆိုးဝါးတဲ့ရန်အနီမျိုးလုံးဝမတွေ့ရပါဘူး။အချီးရတဲ့ပတ်သက်ပြီးတော့မျက်နှာရမ်းပွင့်နေမယ်လူကြီးလူငယ်ပေါ်မယ်အိမ်ကလူတွေကမိမိကိုအပြစ်တင်သလားအပြစ်မရှိနေတဲ့သူတွေရင်ကူညီခြင်းပံ့ပိုးခြင်းယုံကြည်ခြင်းဒါမျိုးရရှိမယ်နော်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့မိမဆိုင်ပါခြေချော်လက်ချော်ခြေထောက်ခောက်တာဒါမျိုးလေးခံစားရတတ်ပါလေ။အေးချမ်းမှုငြိမ်းချမ်းမှုရရှိလာမယ့်တပတ်တာပါမိမိတည်ကိုတက်နိုင်တဲ့ဝင်ငွေလေးနဲ့ကိုတက်နိုင်တဲ့ခွန်အားလေးနဲ့အလှူတန်းလေးတွေကိုများစွာပြုလုပ်ရမယ်လို့လည်းတွေ့ရပါလေ။ကံနဲ့ပတ်သက်ပြီးတော့အားနည်းပါလေ။ဒါပေမဲ့ထီထိုးခြင်းနဲ့ကန့်ဆန့်ခြင်းနဲ့ဆိုရင်တော့သုံးတလုံးထီထိုးကန်ဆန်းလို့ရပါတယ်လက်လာမနဲ့ပတ်သက်ရင်တော့မိမိတီဝင်လာသောငွေကြီးနဲ့ထွက်တဲ့အရာလေးဟာအမြဲတမ်းမျှတနေတာဖြစ်တဲ့အတွက်ကြောင့်ပူရှံမှုလုံးဝမတွေ့ရအောင်နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာစိုးဝါတဲ့ပူပန်မှုမျိုးမရှိဘဲနဲ့မိမိရဲ့စိတ်ခွန်တဲ့အတိုင်းပဲစိတ်အားအတိုင်းပဲနှလုံးသားအတိုင်းပဲအရာရာတွေမိမိစီကိုတုံ့ပြန်လာမယ်လို့တွေ့ရတယ်ဒီတော့တောက်ကြသားသမီးချင်းမိတ်ဆွေတွေကံထောက်ပံ့ဖြစ်စီတဲ့ယရိယာကောင်းလေးဆံပါပေးချင်ပါတယ်အောက်ကြသားသမီးချင်းမိတ်ဆွေပြုလုပ်ဆောင်ရမယ့်ယရိယာကရွှေရောင်ရက်ကလေး၅လက်ကိုမိမိနေအိမ်ဖျားမှာလူတန်းချင်းဖြစ်ခက်ခဲနေတဲ့တပတ်တာပြည်တည်သွားမယ်လို့တွေ့ရပါတယ်ရှင်။မင်္ဂလာပါရှင်။၂၂ရက်နေ့မှာ၂၈ရက်နေ့ထိစနေသားသမီးချင်းမိတ်ဆွေရဲ့အလုတ်ကိန်းကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်။စနေသားသမီးချင်းမိတ်ဆွေဒီတပတ်တာကာလမှာအလုတ်နဲ့ပတ်သက်ပြီးတော့ခက်ခဲစွာနောက်မိမိအနေနဲ့ပုံလုံးရတဲ့အခါမှာစိတ်တိုင်းမကြတာဒီလိုမျိုးလေးတွေကြုံရမှာပဲဖြစ်ပါတယ်။တံမှုကြီးသောပစ္စည်းတွေထွက်တတ်ပါတယ်ပျောက်တတ်ပါတယ်ဒီလိုစိတ်ပါနော်။မိတ်ဆွေပေါင်းတင်နဲ့ပတ်သက်ပြီးတော့မိမိပေါ်မှာမိတ်ဆွေကမကြည်ဘူးတာဒါမျိုးလေးရှိပါတယ်သတိထားပါနော်။အိမ်ကိစ္စနဲ့ပတ်သက်ပြီးတော့အများနဲ့နောက်ဆန်တင်ရတယ်အိမ်ကိုအကြောင်းပြုပြီးတော့စိတ်ရှုပ်စရာကြုံရမှာပဲဖြစ်ပါတယ်။ရွှေမျိုးသားချင်းနဲ့ပတ်သက်ပြီးတော့မိမိကသာလေးအကူအညီပေးရမယ်ရွှေမျိုးစီကအကူအညီမရနိုင်သေးပါဘူးရန်အနီတိုက်ခိုက်တော့လုံးဝမရှိပါဘူးရှင်အချီးရတဲ့ပတ်သက်ပြီးတော့ချစ်သူကြီးစားကိစ္စတွေငြိမ်နေပါလိမ့်မယ်မိမိကချစ်သူရှိနေတယ်ဆိုရင်တော့မှပဲအဲ့ဒီချစ်သူကကိုယ်ကိုမဆက်သွယ်တာမျိုးဒါမျိုးလေးလည်းကြုံရမှာပဲဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့စိုးချိုးလုံးဝမတွေ့ရဘူးအိမ်တော်ကြီးตายပါလိမ့်မယ်ကျမအင်းနဲ့ပတ်သက်ရင်တော့ခင်ဗျစိတ်ပါဖြစ်တဲ့ယောဂဝေဒနာဟာအမြဲတမ်းအာယုံကြောင့်အားနည်းလို့မူးမူးနေတာမျိုးဖြစ်တတ်ပါတယ်။ကိုယ်ကပတ်သက်ရတာပဲဖြစ်ဖြစ်ထိုင်ကနေဖြစ်ဖြစ်ဇူးကနေဆက်ကနေရက်လိုက်တာထိုင်လိုက်တာမှရိတ်နေရိတ်ကနေမူးတာမျိုးလေးခံစားရတတ်ပါတယ်။အေးချမ်းမှုငြိမ်းချမ်းမှုတွေရောက်ရှိလာပြီးတပတ်တာလူလည်းတွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအားတော့ကောင်းပါတယ်။ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့ငါးတလုံးထီထူးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ရွှင်လန်းလာမယ်ပွင့်လန်းလာမယ်တို့ပြင်မဲ့လက်ထဲမှာငွေမမြဲတာမျိုးဖြစ်တတ်ပါတယ်။အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာအလုံးစုံခြုံငွေပြီးကြည့်လိုက်တဲ့အခါမှာစိုးဝါတဲ့ပူပန်မျိုးမတွေ့ရဘူး။အဲ့တော့ခရီးထွက်မယ်ဆိုရင်လည်းမိမိတွေခရီးကန်လေးကောင်းနေလေးနောက်တစ်ခုကမိမိဘယ်ရာလေးပဲလှုပ်ချင်လှုပ်ချင်ပေါ့နော်။အလုပ်ကိစ္စတွေစိတ်ညစ်နေရတယ်စိတ်ရှုပ်နေရတယ်ဆိုပေမဲ့ဒါလေးကိုကိုကလှုပ်ဖြစ်သွားတာမျိုးလေးကြုံရတတ်တယ်။ဒီတော့စနေသားသမီးချင်းမိတ်ဆွေတို့ကံတော့ပဲဖြစ်စီတဲ့ရေရာကောင်းလေးချင်မှပြင်ချင်ပါတယ်။စနေသားသမီးချင်းမိတ်ဆွေများပြုလုပ်ဆောင်ရမယ့်ယရိယာကတန်ဃာတော်ကိုသမီးရဲ့စက်သားဟင်းရဲ့အရွက်ကျော်ရဲ့ချင်းဟင်းရဲ့ဒါလေးတွေကိုဆွန်းကြိုက်ပို့တာပဲဖြစ်ဖြစ်တန်ဃာတော်ကိုဆွန်းလောက်တာပဲဖြစ်ဖြစ်ဒီလိုပြုလုပ်ဆောင်ရခြင်းထူထမ်းခြင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာပြည်နေသွားမယ်လို့တွေ့ရပါတယ်ရှင်